မကမင်္ဂလာပါနေရတော့ဘာမွန်ဂရက်ပေါ့အဲကျွန်တော်တို့ဘာရွန်ဂရက်ကကျွန်တော်တို့ဟိုအရင်ကတည်းကပေါ့ကျွန်တော်တို့ဟိုသွားပြီးတော့ဒါဆေးတကူကူတယ်နောက်ပြီးတော့ကျွန်တော်ဒီနိုင်ငံမှာလည်းရုံးခွဲလာဖွင့်ပြီးတော့ဒါအခုဟိုအသေးစားကုသမှုလေးလုပ်ပေးနေတယ်ကျွန်တော်အကြီးစားကုသမှုတော့ဟိုမှာဟိုကနေဒီကနေပြီးလင်းလင်းလက်မှတ်တွေပါအကောင်စီစဉ်ပြီးတော့အကြီးစားကုသမှုကြောင့်ဟိုမှာသွားပြီးကုသပေးတယ်ရန်ကောင်းပါလေဒါအခုကျွန်တော်ခုနကတော့ကြားလိုက်ရ၄ချိန်မြောက်၄ချိန်မြောက်ဆိုတော့ဒါအခုဒီချိန်ကတော်ဟိုဒါလူတိုင်းတော်တော်တိတဲ့ွဲလို့ပြောလို့ရပါတယ်အားလုံးလည်းလာပြီးတော့ဒါကျမရဲ့အကြောင်းလေးလာပြီးဆွေးနွေးလို့ရတယ်ကျမရဲ့နဲ့ဆိုင်တဲ့ဒါစေကူတာမှုတွေခံယူဖို့အတွက်ဒီမှာလာပြီးတော့ဘုတ်လုပ်လို့ရအခုချိန်မှာရန်ကိုရှော့ဆေးတွေနဲ့လှုပ်ပေးနေတယ်ဒါအကောင်းဆုံးဝန်ဆောင်မှုတွေပေးမယ်ဆိုလို့လည်းမျှော်လင့်ပါတယ်အဓိကတော့ဒီကိုကကျတော့ဒီအစာရင်အရာမကောင်အစာခြေစီထွက်တာနဲ့တော့ဒီကိစ္စလေးကိုအရင်တော့သွားပြီးတော့ကုသဘူးတယ်ချက်ကပ်တွေလုပ်ဘူးတယ်မှန်မြောင်းနေထည့်ပြီးတော့ကြည့်ဘူးတယ်ကျွန်တော်မှအစာရင်ကအစာခြေစီထွက်တာနဲ့တဲ့ကဲစီရဲအဲ့ဒါလဲစေးလေးတိုက်ပြီးတော့ဒါကျွန်တော်စေးတော့ရင်းနဲ့တဖြည်းဖြည်းနဲ့တော့ပြန်ပြီးကောင်းစားတော့ပြုတ်လာတယ်ဟုတ်အရန်ကောင်းပါလေဟိုဘယ်လိုပြောမလဲကဘာအစစ်မီစေးုံတစ်ခုပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်တို့ဝင်သွားလိုက်တာနဲ့အပြုံးနေနဲ့ကြိုးဆိုတယ်နောက်ပြောဆိုတာတွေဘာညာအားလုံးကဟိုရေကျဲကျဲနဲ့အဆင်ပြေတယ်ဗောနော်အဓိကတော့ဒီယောဂဖြစ်နေတဲ့လူတယောက်ကသွားလိုက်လို့ရှိရင်နှွေးထွေးပြူငါသွားကြိုးစုံမှုနဲ့ကောင်းကောင်းဒီအဝတ်ချိန်မှုဗောနော်အစာပြီးလို့ရှိရင်ဆရာဝန်တွေအားလုံးက right time ဗောဒီစေယုံထဲမှာအချိန်ပြည့်ထိုင်နေတယ်နောက်ပြီးရှင်ကျွန်တော်တို့စေယုံဖြစ်တဲ့အတွက်ဗောနော်ဆရာဝန်တွေကဒီမှာထိုင်နေတယ်ကျွန်တော်တို့သွားလိုက်ရှင်ကိုယ့်လက်အကျိုင်းဝင်တယ်အဲ့တော့ဟိုအချိန်ဗောအချိန်အရန်ကုန်စရာမရှိဘူးနောက်ပြီးတော့ဘာစစ်စတန်နဲ့သွားထားလဲမသိဘူးလူနာနဲ့ဆရာဝန်နဲ့တော့မျှတယ်လို့တော့ထင်တယ်ဟုတ်စီစဉ်ထားတာတော့အဆနေရပေါ့ကြပါပြီဒါမဲ့ဟိုအခုရှိတာကျွန်တော်တို့အတိမပေးတာလေးပဲကြွားသွားတာပေါ့စီစဉ်ထားတော့ကျွန်တော်တို့ဒါ April လောက်ခရဲကစစ်သက်ထားတာပါညာရှိရပေါ့ဟုတ်အာဇာနီနေ့ရောမဟုတ်ဘူးအဲ့နေ့ကဘယ်လိုပြောရမလဲစိုင်းနေပါလေလဲပိတ်တဲ့နေ့တွေပါဖြစ်နေတဲ့အတွက်ဒါကျွန်တော်အော်အမေတွေပါရဲ့နေရဆိုတော့ဆိုင်နေပြိပြီးလာတာလေနောက်ပြီးတော့ဟိုအဓိကအမတ်တရဖြစ်နေပေါ့နော်ဘွားတစ်လျှောက်လုံးမှာအာသာနေလေးရောက်တိုင်းကျွန်တော်တို့နှစ်ယောက်ရဲ့ anniversary ပေါ့အဲ့အဲ့လေးဖြစ်စေခြင်းလို့ပေါ့ဟုတ်ဆယ်နှစ်ကျော်လောက်ရှိပြီအဓိကတော့ကျွန်တော်လည်းဟိုအရင်တော့ပေါ့နော်ရေးစားဘွားတော့ရန်ဖြစ်လိုက်အဆင်ပြန်ပြေးလိုက်အဲ့လိုမျိုးပဲသွားတာဒါပေမဲ့အဓိကများသောအားဖြင့်ကတော့ဟိုဟိုဘယ်လိုပြောရမလဲဆိုတော့နားလည်မှုတော့တောင်းတဲ့တယောက်ရှိကြပါတယ်အားလုံးလည်းအဆင်ပြေတယ်နောက်အဓိကအရေးကြီးတာတော့တောင်းတဲ့တယောက်ဟိုနားလည်မှုအပြည့်ရှိဖို့နဲ့ကိုသူ့ကိုမြင်လိုက်တဲ့နဲ့စိတ်ချမ်းသာဖို့သူလည်းကိုကိုမြင်လိုက်တဲ့နဲ့စိတ်ချမ်းသာပြီးတော့အဆင်ပြေဖို့ပေါ့အဓိကတော့အချက်မှချက်နေဖို့ပေါ့အရေးကြီးတာပေါ့ခုလောတဲ့တော့၄ဘက်လောက်ပဲရှိသေးရဆိုတော့တိတ်တော့မသိသေးဘူးအိမ်တော်ကြောင့်တိတ်မသိသေးဘူးခုလောတဲ့ချင်းဆိုတဲ့နောက်ဘယ်ပြောပေါ်ဟိုအေးစီပေါ်ပါပါပဲနေရနေရာစလုံးခီးသွားကြအရင်ဆိုကြတလောက်ပါပဲဟုတ်ဆိုင်းချင်မှာ surprise ကြီးလာဘယ်လိုပြောရလဲsurprise ကကျွန်တော်တို့ဟိုဘယ်လိုပြောရမလဲဆိုအစကျွန်တော်ကြိုပြီးစီစဉ်ထားတာပါကျွန်တော် US trip သွားလိုက်တဲ့ဖြောဖြေးခီးစဉ်သွားလိုက်တဲ့အချိန်နဲ့ဆိုလူတွေကထင်မှားတာလေးပေါ့အဲ့ဒါလေးတခုပါပဲချန်တာအားလုံးတော့ဟိုကြိုပြီးစီစဉ်ထားတဲ့ကြိုပြီးစီစဉ်မှလည်းမင်္ဂလာတဝဲရဖြစ်တာပေါ့ဒါပေမဲ့အစတော့ကျွန်တော်ကရန်ကုန်မှာလည်းပါတီလေးတခုလုပ်မယ်ပေါ့နော်အဲ့လိုမျိုးစဉ်းစားထားဒါပေမဲ့ဒီပြင်းလင်းမှာလုပ်လိုက်တဲ့အချိန်မှာအရန်ပင်ပန်းတာတိသွားအရန်ပင်ပန်းတော့တော်ပြီးထပ်မလုပ်တော့ဘူးပေါ့နော်တခုခုပဲပွဲတခုခုကြာမှာပဲဟိုချက်ရတဲ့လူတွေအားလုံးခေါ်ပြီးတခုကျွေးလိုက်တော့မှာအဲ့လိုမျိုးပဲစဉ်းစားထားအဓိကဟိုဘယ်လိုပြောရမလဲဆိုတော့တိရောတိတယ်ကျွန်တော်နဲ့အရန်ခင်တဲ့လူတွေတော့တိတာပေါ့ဥမာအောင်ထက်တို့ဖြစ်ဖြစ်စုံတို့အဲဒါကျွန်တော်နေ့တိုင်းပွဲသွားနေကြကျွန်တော်ဘော်ဒါတွေကအကုန်လုံးကတိကြပါတယ်တိရဒါပေမဲ့ဟိုတကယ်ဟိုဟိုလိုခွေခွေထွက်တလို့မျိုးတော့ကြိုပြီးစီစဉ်ထားပြီးလောက်ထားတာမဟုတ်တဲ့အတွက်အဲ့လိုမျိုးအတိနောက်ကြတာလေးတခုပဲရှိတာဒါပေမဲ့အားလုံးတော့သိကြပါတယ်ပြီးတော့ဟို surprise သဘောမျိုးသာဖြစ်သွားတာတကယ်တော့ဇပြည့်အိမ်တော်ပြုတော့မယ်ဆိုတာတော့ဟိုအရှိမလဲ interview တွေအများကြီးပဲဖြေထားတယ်အချက်ချောင်းတွေစက်ချောင်းတွေစတိုက်ဖြေနေတော့ယူတော့မယ်ဆိုတာလူတိုင်းသိတော့သိကြပါတယ်